Hello, anak bayi mengelawa. MNGDC family tenen cinema justru lebar. Mereka MNGDC cinema subscribe lo ada buat sini. Subscribe lo terus buat langsung cinema. Makar lah tiada tipu balik. Makar ini cinema makar lah. Di tu mah di sambil dia kau lekut tiang lo biar tu mah tipu balik. Makar tu mah ni mah di asal dia kau pergi cinema sini. Di mah spa hari biar tu ne. Di asal kau ni juga cepat lalu jawab ada. Soal ni biasa juga, cenderung lepas ni, kita bukan seindah jago ni beri jawab ada. Pilih mal, mama dan nombor kau cari lepas ni. Malah pun saya ni memang siapa ada, nanti saya seindah kau tu beri jawab ada, nombor kau cari lepas ni. Di kursi aji itu kau dah. Di mana di bawah masih ada di sini, aji itu lalu beri jawab ada. Kita bukan lalu cenderung soin. Di sana kursi aku beri ni. Di kunci go, si dia lupa dia apa le? Sama dia sebab ini go, salah ibu ame. Ada ni masa kau ni lepas tu babi, pih di bawah ni kau background ni bawah ni, di bawah ni kau background ni macam apa? Penjuli ni, di bawah ni kau tito ni bawah ni, sampai ni mah kau di sini cari apa? Di ni ada kau sini semua, di ni ada mah kau di sini cari apa? Pih ni ada mah masa ni pih sebelah apa? Mereka semua ni ada mak lihat siapa siapa mas masuk ke office tu lepa. Di sini ada di sana ada kopi sini ada soin kau baca acar ada kau tunjuk we. Sabi dia balik. Di rumah ada ada soin kau baca control zain ada besok lepa. Di poni ada di lantai ada kopi sini ada soin kau baca acar ada kau Nah, sebab lu jawab le. Pandu kau tu mula kasih kau. Ani kerja tu, tu mula macam apa le? Kau tu sebenarnya berapa sahaja bahaya? Ada lagi pihak yang perlu dibantu. Nampak di saya lagi sesi ni saya kira warga ayuh kiri ni sesi beri apa le? Jom ab, di bawah jangan kau berusaha buat soalnya kantor jangan ada besar lepa. Jangan mah nasinya pihwe pisul lepa me. Sebenarnya jangan mah kerja cawe masuk jangan pisul lepa. So, mana le soalnya kantor jangan besar pelajar balik. Di bawah ni pernah kau ada lagi pihwe pisul lepa.
ညီမဒီလမ်းကြောင်းလေးကိုရွှေ့ရှင်တယ်ဆိုရင်ကျောကကီးဘုတ်မှာရှိတဲ့အရောဖြည်းနဲ့ရှိပေးလို့ရပါတယ်ဒါမှဒီပုံလေးကညီမတို့လည်းနေအောင်ရွှေ့ရှင်နေဆိုရင် speed ပါကီးဘုတ်ပကား speed ပါလေးကိုနှဲမဲနေတော့လက်ပုံစံနဲ့ပုံနေပြီဆိုရင်လိုချင်တဲ့နေရာလေးကိုအနီကဆွေးကြည့်လို့ရပါတယ်ဒါမှဒီပုံလေးကဒီလမ်းကြောင်းလေးကိုဖြတ်တဲ့အခါကီးဘုတ်ကအတက်လေးကိုအသုံးပြအောင်ဖြစ်ပါတယ်ဒါကဒီတော့ဆိုင်မဲဆုံမဲဆုံပြီဆိုရင်တော့ဒီအဝဲတဲ့ပုံစံပေါ်ဖြစ်ပါတယ်ကိလိချင်းညက်လိုက်ပါပြီးရင်အကြီးထောက်ပါမယ်ဒီမှာမဲဆွေရှင်ကိုလိုက်ပါမယ် selection မှာတော့ filter ID မှာ2ပဲထည့်လိုက်ပါမယ် okay ကိုညက်လိုက်ပါပြီးရင် layer မှာရှိတဲ့ new ကိုလိုက်ပါမယ် new ဒီမှာ layer bio copy ဆိုပြီးရှိပါတယ်ဒီဘက်ကဆိုရင် control J ကိုနှိပ်လို့ရပါတယ်ဒါဆိုရင်ဒီမှာ layer အသက်ရပ်တော့ပါပြီဒီ background layer လေးကိုမျိုးလုံးမြင်လိုက်ပါမယ်ဒါကတော့ paint တော့ paint တော့အသွေးလာဖြစ်ပါတယ်ညနေမှာဒီပုံရတဲ့အကွက်လေးကိုဖိထုတ်ပြလိုက်ပါမယ်ငါကြည့်ထားပါမယ် selection မှာ2ပဲထည့်လိုက်ပါမယ် okay ကိုညှက်လိုက်ပါကီးဘုတ်က delete လေးကိုညှက်လိုက်ပါပြီး control d နဲ့ selection ဖြတ်လိုက်ပါမယ်ဒီပုံလေးမှာ background မှာ color ထည့်ရှင်နေဆိုရင်ဒီ background နေရာလေးကိုအမြင်လို့ဖိချလိုက်ပါဒီ background နေရာလေးမှာ click ရှင်နေပါမယ်ပြီးရင်ဒီမှာ self foreground မှာမင်းပြောရှင်တဲ့ color လေးကိုပြောင်းပေးလိုက်ပါဒီ color ထည့်ရှင်နေဆိုရင်ဒီ color လေးကိုရွှေ့ပေးလိုက်ပါပြီးရင် okay ကိုညှက်လိုက်ပါ keyboard က alter display လေးနဲ့ background color ထည့်လိုက်ပါမယ်ဒါဆိုဒီမှာ background color လေးရတော့ပါပြီပြီးရင်ဒီ layer တစ်ခုကိုပေါင်းလိုက်ပါမယ်လေယာဉ်တစ်ခုကပေါင်းရှင်တယ်ဆိုရင်လေယာဉ်ထဲမှာလေယာဉ်ထဲမှာဒီမှာ margin visible ဆိုပြီးရှိပါတယ်ဒီ margin visible ကိုတစ်ချက်ညက်လိုက်ပါကီးဘုတ်ကဆိုရင်တော့ shift ရဲ့ control ရဲ့ e ကိုတင်းနေပေးလို့ရပါတယ်ဒါဆိုဒီမှာလေယာဉ်တစ်ခုပေါင်းသွားပါပြီဒီလေယာဉ်လေးက control j နဲ့ထပ်ကူပြီးပေါ်လိုက်ပါမယ်ပြီးဒီသူရဲ့ဒီခေါင်းလေးကိုစောင့်ရှင်တယ်ဆိုရင်တော့အဲ့ဒီထဲမှာဒီမှာ purple wave ဆိုပြီးရှိပါတယ်ဒီ purple wave ကိုတချင်နေပါမယ်ပြီးညနေမှာ click ရှက်နှက်လိုက်ပါ
ရစီဒီမှာကွာလေးရတာပါပြီဒီတော့ကလေးလေးကိုနေပဲသူရဲ့ခန္ဓာကိုယ်လေးကိုဆလဲပစ်တော့ပြလိုက်ပါမယ်ဒီမှာဒီကောင်းလေးကိုဆုံးမြတ်ဖြစ်ပဲဒီသူရဲ့ခန္ဓာကိုယ်ဒီတော့အစာရဲ့ထိပ်ပြရမှာဖြစ်ပါတယ်ထိပ်မဲ့နေရာလေးမှာကလေးရှင်းနေပြလိုက်ပါနာရသူခဏကောမရှိရအောင်လုပ်တဲ့ဖြစ်ပါတယ်။ဆိုရင်ကောင်တိုးစင်းနဲ့ပဲပဲဆွလိုက်ပါ။ကောင်တိုးစင်းနဲ့ပဲဆွလိုက်ပါမယ်။ဒီမှာသူဒီဥကောင်လေးကိုစောင့်သူရဒီကောင်လေးကိုစောင့်ရှင်နေဆိုရင်ကျောဘကအတ္တကိလေကိုညှက်လိုက်ပါ။ဒီပုံစံလေးပုံနေပြီဆိုရင်တော့သူရခေါင်းကိုပြန်တိပ်ပြလို့ရပါပြီ။ပင်ဒီမှာအမေရှိကိုနှိပ်ပြလိုက်ပါကိယောဘကဆိုရင်ဒါအန်တက်ခောက်ပြလို့ရပါတယ်ဒါဆိုဒီမှာသူကောင်းလဲတည့်တော့ပါပြီဒါကတော့မုန်ညစ်ပုန်လေးဖြစ်ပါတယ်ဒါကတော့မုန်ညစ်ပုန်ဖြစ်ပါတယ်ဒါကတော့သူကောင်းကတည့်ထားဖြစ်ပါတယ်ဒီပုန်လေးကိုသိရှင်တယ်ဆိုရင်ဖိုင်ထဲမှာရှိတယ်စဖအကောင်းနေလိုက်ပါစဖအကောင်းနေပါမယ်ကျောဘကဆိုရင်တော့ shift ရဲ့ control ရဲ့ s ကိုတွင်းနေပြလို့ရပါတယ်။ပြီးရင်သင်းမဲ့ဖန်လေးကိုရွှေ့လိုက်ပါ။ဒီဖန်လေးမှာသိချင်တယ်ဆိုရင်ဒီဖန်လေးကိုကိလေးချင်းနှစ်ဝဲဖန်လိုက်ပါ။ပြီးရင်ဒီမှာဖန်လေးစပေးရှိပါတယ်။ဖန်လေးမှာမိမိနဲ့တက်တဲ့အမြင်ကိုရွှေ့ထည့်ပြလို့ရပါတယ်။00ဝင်းပဲရွှေ့လိုက်ပါမယ်။ပြီးရင်ဒီမှာ shift r 10စပေးရှိပါတယ်။ shift r 10မှာတော့ဖန်ပုံစံသင်းမဲ့ပုံစံမျိုးမျိုးရှိပါတယ်။တက်တဲ့ပုံစံနဲ့တက်တဲ့ပုံစံနဲ့နဲ့သင်းပြလို့ရပါတယ်။ကြည့်ရဒီပုံလေးကောနောက်တစ်ခါပြန်မသုံးရှင်ဖို့ဆိုရင်ဂျီပဲပုံစံနဲ့သင်ပြလိုက်ပါနောက်တစ်ခါပြန်သုံးရှင်တယ်ဆိုရင်ဒါဒီမှာ PST ဖန်ပုံစံနဲ့သင်ပြလိုက်ပါနမဒီ EPST ဖန်ပုံစံနဲ့ပဲသင်လိုက်ပါမယ်ပြန် shift ကိုညှက်လိုက်ပါပြန်ဒီမှာ Photoshop Format Option ဆိုပြီးဘောက်လိုက်ကြလာပါတယ်နောက်မှ OK ကိုနှိပ်ပြလိုက်ရတော့ QR ဘကဆိုရင်တော့ Enter ခောက်ပြလိုက်ရပါတယ်ဒါဆိုဒီပုံလေးကောသင်ပြီးတော့ပါပြီဒါဆိုရင်ညီမကြီးနဲ့ရှင်းပြပေးတဲ့သင်္ကန်းစာလေးကိုနားလည်မလို့မြန်နေပါတယ်။ညီမရဲ့ဒီသင်္ကန်းစာကိုကျန်နေတဲ့လေဆိုရင်တော့ like and subscribe လေးလုပ်သွေးပါအောင်နော်။ကြည့်ရှုပြီးတော့တည်းလေးအားလုံးကိုကျေးဇူးတင်ပါတယ်။